ောက်ျားလေးဝင်လေရှင်ပြောရင်းနဲ့ထမင်းမဲ့ဆိုဘာအဲ့ဒီမှာဝဲစရာမလိုဘူး။အော်ညီမလေးငင်းကောင်းစွချင်ရှိလား။ဟုတ်ရှိရမလား။ဟုတ်တယ်တစ်ထည့်ဘယ်လောက်လဲညီမလေး။900ပါ။900ယူရှုံးမလား။ရှုံးလို့မရဘူး။မရဘူးလား။အဲ့ဆိုတစ်ထည့်ပဲပေးအဲ့ဒါပဲဝတ်။တစ်လားလောက်ဝတ်လို့ရတယ်ကောင်း။ဟာ။ဟုတ်တယ်ညီမလေးမှားမယ်နော်။ဟုတ်ပါပါ။ဟုတ်ပြီအမကိုစုံသားပဲအဲ့ဒါအမကိုအနန်းကြီးတော့နန်းကြီးတော့နန်းကြီးတော့အမကိုဝတ်သားနဲ့ပြီးတော့ထိုင်းနေပြီထိုင်းနေပြီပြီးလို့ရှိရင်ဒီဟာလေးအမုံလို့တန်းလေးတော့ဝယ်ပြီနော်ဟုတ်ခင်မောဝတ်သားနဲ့ကိုလာတော့နော်အေးညီမလေးသူ့မအားရခုမှမချနဲ့တခုမှမချနဲ့သူ့ပဲရေတပူးပဲချပြီးလိုက်နော်အာဒါပဲရေရေရေဘာဖြစ်လို့လဲဘာဖြစ်ရမှာလဲဒီမင်းမယူခင်တော့ကိုကရင်းနဲ့ထမင်းမှာပဲဆိုကိုကရင်းနဲ့ထမင်းမှာပဲဆိုအဲ့တော့ဒီမှာရေတောက်ထမင်းအိမ်ညမှာစာဟဲ့လေဘာတိုင်းလာမသိနဲ့ရေနဲ့ထမင်းမဲ့ဆိုပြီးတော့အမဟောဟုတ်တယ်ညီမလေးရေတန်တူမှာရည်နော်ဒီကနေ့ပြေးပါရောက်အမရေနဲ့ထမင်းရောက်အမရေထမင်းအိမ်ညစားရအောင်哎爸幫忙了姑姑了哎哎到吧去姑啊咖啡喝了買來爸親爸我丟錢了所以啊怎麼遞耶喏親哎路會來丟你啊怎麼啊煞了ဒီမှာမကုန်တဲ့ဟာလေးရှင်းကိုတွေးမျိုး OK ကိုတော့မကြွေးတော့စေတနာကိုမရှိတော့ရောအမရေတော့အိမ်ညမှာထမင်းကြွေးမှာတောက်ရေနည်းလေးလေချစ်စရာမြမနေဒါလေးကဘယ်လိုရောင်းလဲ။ဥစားတစ်ထည့်ကို3လောက်9လက်ယူထည့်လဲဆောင်ဆယ်တို့လည်းဆောင်မှာမိုင်။ဟုတ်လား။ဟဲ့အဲ့ဆိုလို့ချင်းမောင်ဒါလေးရယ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 ်။ဟောရှုမှညီမလေးရယ်ဟောမောင်ဒီတန်းအောင်ပေးမယ်နော်။အဲပြီးတော့ဒီကနေပြီးတော့ဒီထိယူမယ်နော်ဒီထိယူမယ်။မင်းကလေးဝတ်နေပဲမလား။အဲ့ဒါဆိုဒီကနေဒီထိ။မောင်ဝတ်လေးယောက်ျားလေးဝတ်တယ်ပါရှိ။ယောက်ျားလေးဝတ်ပါရှိတယ်။ယောက်ျားလေးဝတ်ဘာယောက်ျားလေးဝတ်လဲရှင်ပြောရင်းနဲ့ထမင်းမဲ့ဆို။ဘာအဲ့ဒီမှာဝဲစရာမလို့။အော်ညီမလေးငင်းကောင်းစွချင်ရှိလားဟုတ်ရှိရမလားဟုတ်တယ်တထည့်ဘယ်လောက်လဲညီမလေး900ပါ900ယူရှုံးမလားရှုံးလို့မရဘူးလားအဲ့ဆိုတထည့်ပဲပေးအဲ့ဒါပဲဝတ်တလားလောက်ဝတ်လို့ရတယ်ကောင်းကောင်းနော် Oh my god wow ညီမလေးနော်အဲ့ဒါလေးထည့်ပေးအမလားသွားထွက်ထွက်ထွက်တော့တော်ပြီသွားမင်းမရောကိုလှုပ်သွားလို့ပတ်စံလဲတော့ဘူးအော်လှုပ်သွားရမှာလားဟုတ်သွားမှာဆိုကျော်လမ်းစစ်ကောင်းကောင်းသားနော်ဒီရုပ်ဆောင်လည်းမရဘူးလေကွာဟိုမှာကိုဘော်ဒါဘန်နဲ့လက်ဖိတ်ပန်တောက်လို့ရှင်မင်းနေပါပို့ပေးလေကွာဟိုမှာကိုဒီထိုင်ကြည့်နေမှာလက်ဖိတ်ပန်တောက်လို့ရှင်ဘာတွေပြောနေရလဲရှင်နဲ့ကျမနဲ့ချစ်သူတတန်းတော့ရှင်ကျမကဘာပြောခဲ့လဲအချစ်ရင်ရဲ့ကိုကရင်းနဲ့ထမင်းမယ်တဲ့ရှင်ကစားကပြောခဲ့တာမဟုတ်ဘူးလားဟာအဲ့ဒါမျိုးခင်တော့ကလေကွာခုကယူသွားပြီဘာမှမလို့ခြင်းဦးဒီမှာကျမပြောမယ်ရှင်ရေရှင်ရုံးမှာအလကားတိုက်တယ်ထမင်းကအိမ်ပြန်လာမှစားDamn! No, ဒီမှာလမ်းစစ်ဒါပဲတကယ်လို့မရှင်းရလမ်းမှာရေတောက်ချင်တယ်ဘာညာဆိုလို့ချင်းအရှင်းရေကတက်တာမှာရေဘူးတဘူးထည့်ထားတယ်ကျမထည့်ပေးတာအဲ့ယူပါသွားလာပြီးတော့မယူခင်တော့တမျိုးယူပြီးတော့မှတမျိုးလက်ဖေးပါရောက်တောက်ချင်သေးအပေါင်းသိနေပါညာထိုင်နေသေးအံ့ဩပါယောက်ျားလေး